Ladies and gentlemen, guys, Sangha, my name is Juan Fogolo, again from sandigura.org. And I'm going to show you how to call the final of you, your chapter. I'm going to call you the final of you, your chapter. I mean, about 3 period, 4 period, it's a minimum of 4 period, you know, shaggy, and she was here. Machine to have a plan, you be an update, and I'm going to tell you what, post here, fine, so you're full, shall you, your chapter. Five food or four one machine, I need 4 1 machine or my shaggy, and I'm going to three TVs here.အဲ့ဒါတို့ဘလာရွေးပြရနော်ကျွန်တော်အဲ့လိုမပြခြင်းဘူးကျွန်တော် try and catch နဲ့ exception တွေဖမ်းနေတယ်ဆိုရင်အဲ့လိုပြကြရမလို့ဝင်တယ်ကျွန်တော်ဘာလို့လို့ရတယ်ဆိုတော့ FIRD file or FIRFE ရှာတွေ့တာစစ်မယ်မတွေ့ရင် free ဖြစ်လာပါဘူးအဲ့ဒါဆိုကျွန်တော်မှာတစ်ချက် under ခေါ်ကြည့်လိုက်ပါတယ် sorry that big you're looking for gonna fall with you စာလေးပြရတယ်နော် fine or finish လို့နော်အဲ့ဟိုနဲ့ finish ရတယ်ဒီလိုစာလည်းမပြဘူး not found http exception လည်းမပြဘူးဖြစ်နေတယ်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ဒီအောက်ကလေ PHP class တွေကိုကျွန်တော်ပြရမလားဒီကောင်ကကျွန်တော် deployment mode debug mode ကို true ထားလို့ရတယ်နော် on ထားလို့ debug ကို off ထားရမလားဥပမာဆိုကြပါဦးကျွန်တော်မှာ env file ကိုကျွန်တော်တွားလိုက်မယ်တွားပြီး debug ကိုကျွန်တော် app debug ကို for ထားလိုက်မယ် for ဆိုထားလိုက်မယ်ဒါဆိုကျွန်တော်မှာ researcher ကိုပြန်ကြည့်ကြည့်ရနိုင်မယ်လားနိုင်မယ်နော် sorry blah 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 ဆိုပြီးပြရတယ်မဟုတ်တော့ဘာလို့လဲ debug mode ကို off ထားလို့ကျွန်တော် load the deployment mode ဖြစ်တဲ့အတွက်ကြောင့်အားလုံး true ထားမယ်နော်လေ့လာလို့ရအောင်လေနော်ကဲအဲ့တော့ file of here ဘာလို့မအောင်ကျွန်တော် exception နဲ့ရှာပေးလိမ့်မယ်။မတွေ့ရင်မတွေ့တဲ့အကြောင်း not found http exception ပြရမယ်။ဒီလိုပဲကျွန်တော် sorry not found ပါပြပေးလိမ့်မယ်။ကြိမ်ပြကျွန်တော်ဒါအောင်မှာ file နဲ့ပဲရှာမယ်။ fire define fire define နဲ့ပဲရှာမယ်ဆိုရင်ထူးခြားတယ်ပါလေ။ file ကျွန်တော် exception နဲ့မပြအောင်အမှားလည်းမပြအောင်ဒီတိုင်းမပလာကြီးဖြစ်နေလိမ့်မယ်နော်။ okay နောက်တစ်ခုကကျွန်တော် main sheet ကိုပြချင်တာကဘာလဲဆိုတော့ data insert လုပ်တာ data insert လုပ်တယ်ဆိုတော့အခုကျွန်တော်တို့မှာ column တစ်ခုရှိပြီလေ၃ခုရှိသွားတယ်ကျွန်တော်နောက်တစ်ခု column တစ်ခုထည့်ချင်တယ်ထည့်ထည့်လို့ရတယ်လို့လည်းပဲ dollar sign ဥမာပေါ့ dollar sign post x equal to ဆိုပြီးတော့ u post ဆိုပြီး post ကိုခေါ်လိုက်ပြီးမှကျွန်တော်ကအဲ့ဒီ post မှာကျွန်တော်ဘာပဲဘာနဲ့ထည့်ရမှာမေးဆွေးကြည့်လိုက်ကျွန်တော်ထည့်ရမှာ title column နဲ့ contact column လေးပဲထည့်ရမှာအဲ့တော့ကျွန်တော်ကအဲ့ title column နဲ့ contact column ကိုလာပြီးတက်မှတ်ပေးမယ် post ရဲ့ title x equal toThere is new title sa okay get ပြီးရင်ကျွန်တော်ကအဲ့ဒီ post ရဲ့ဘာပါပေါင်းလဲ cod ရဲ့ဒီ content ကိုလည်းကျွန်တော်တစ်ခါတက်မှတ်မယ် there is new cod ရဲ့ဒီ content sa လို့ရနော်ပြီးရင်ကျွန်တော်ဘာလုပ်ရမလဲအဲ့ post ကို save လုပ်လိုက်ရတယ်မယ်ဒါဆိုအလိုလျောက် save or come on save လို့ခေါ်လိုက်တာနဲ့အလိုလျောက်ဒီ title နဲ့ content တို့နှစ်ခုတော့ယူပြီးတော့ကျွန်တော်တို့ database မှာတော့ save ပေးလိုက်မယ်အဲ့တော့ကျွန်တော် file နဲ့ခေါ်တာเนาะအဲ့ဒါမှာလာပြီးကျွန်တော် file တစ်ချက် enter ခေါ်လိုက် okay ဝါလိုက်မယ်တခြားလာကြည့်လိုက်မှာ browse လုပ်လိုက် number 4 this is the new title sa this is the new content sa ထပ်ထည့်ခြင်းနာမည်တွေထပ်ထည့်ကြည့်လိုက် this is new test testing sa 1 this is new content sa 2အဲ့လိုထည့်ပြီးတော့ကျွန်တော်မှလာ enter ခေါ်လိုက်ထပ်ပြီးတူလို့လာထည့်ပြီးမှပါလို့ပြီးမှအောင်ကျွန်တော်ရှိပြီးကြ data ကိုဒီမှာလာ save ပြီနော်အော် save ရတယ်မဟုတ်အတစ်ဖြစ်အတစ် row တစ်ခုထပ်ထည့်ပြီးရယ်နော် test ဆိုပြီးတော့အမှကျွန်တော်အားလုံးပြန်ပြီးတော့အဖြေထုတ်ချင်နေရတယ်ကျွန်တော်ဒီခေါက်ကိုကျွန်တော်ဒီလိုလုပ်လိုက်ပါမယ်အပြင်ကြည့်မယ် raw get ဆိုပြီးတော့မရလာလဲဆိုတော့ insert insert ရလာရင်အဲ့ဒါဆိုရင်ကျွန်တော်က function တစ်ခုကိုခေါ်မယ်ဒီမှာလာပြီးတော့ closure တစ်ခုကိုခေါ်မယ် function မဟုတ်ဘူးဒီမှာ function လို့မခေါ်တော့ဒီကောင်ကဒီမှာလာထည့်လိုက်မယ် insert ကဒီကောင်ကတော့ကျွန်တော်အားလုံးပြထုတ်ဖို့အတွက်ဆိုတော့ post ထဲက static method ဖြစ်တဲ့ all ကိုပေါ်ပြီးမှကျွန်တော်တို့က full return ဆိုပြီးတော့ dollar sign post as post ကိုခေါ်ထားတယ်မှာ post ကိုအဲထည့်ထားတယ်နော်အဲဒါကျွန်တော် file နဲ့ရှာမယ်ဆိုရင် sheet method အားလုံးထွက်လာမယ်အခုက5ခုအောင်ဖြစ်သွားတယ်ကျွန်တော်เนาะဗာလဲ array 5ခုပေါ့နော်JSON array 5ခုတဲ့ JSON array 5ပေါ့ဒါ object တစ်ခုလုံးက object ကြီးတစ်ခုလေနော်2 3 4 5 5ခုရှိရနော် okay အဲ့မစ်ဆိုတဘောပေါက်သွားလိုက်ပြီ data insert ဘယ်လိုလုပ်မလဲဆိုတော့နော်အဲ့တော့ကျွန်တော်တို့မှာ4မိနစ်ပဲရှိသေးတယ်ဆိုတော့အချိန်နည်းနည်းရတယ်အဲ့တော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ရှိရတဲ့ data တွေကို update လုပ်တာ update လုပ်တဲ့နေ့ရှိတယ်ဒါပေမဲ့အခုကျွန်တော်ဒီနေ့ကိုတုံးပြီးလဲ update လုပ်လို့ရတယ်ဘယ်နေ့ကိုတုံးမလဲကျွန်တော်ပြရမယ်ဒါပေမဲ့ဟိုအမထားလိုက်ပါနော်update လို့ပဲကျွန်တော်ပြောရမယ်နော်ပြီးရင်သူက update ဆိုရဲ query တစ်ခုရရင် closure တစ်ခုကိုခေါ်မယ်အဲ့ဒီ closure ကဘာလို့ပြီးမှလဲဆိုတော့ကျွန်တော် post ဆိုရဲ call တစ်ခုဖန်တီးပြီးတော့သူကျွန်တော်က post ထဲကမှ fid file ဆိုပြီးတော့1ကိုရှာမယ်ဟုတ်ပြီနော် 1 ကိုရှာတော့ any one ရှိတဲ့ post ကိုရှာမယ်ဆိုတော့ဒီအပေါ်ဆုံး php open လာပါတော့နော်အဲ့ဒါလာမယ်လာသွားရင်ကျွန်တော်အဲ့ကောင်မှ dollar sign post ဆိုပြီးတော့သူ
So, Java new post ဆိုပြီးပြလေးပဲဘာလို့တော့အပ်ဒိတ်လုပ်လိုက်တာဒါတော့အပ်ဒိတ်ကိုအလွယ်လုပ်တဲ့နည်းပေါ့ကျွန်တော်တို့အပ်ဒိတ်ကိုအလွယ်လုပ်တဲ့နည်းဆိုတော့ကျွန်တော်ဘာပြကြလဲလို့လဲဆိုတော့အဲ့ရရပါရမယ်ဆိုပြန်နေမရှိတော့ဘယ်လောက်ဆိုရင် okay ပြီဒါမျိုးစဉ်းစားရတာပါစဉ်းစားထားလိုက်တော့ not in the matter of submit ဒါကြတော့ဘာ insert လုပ်တဲ့နည်းနော် simple ဟိုဘယ်လိုလဲ simple insert လုပ်တာပေါ့